နေ့ပေးအောင်နဲ့ဝက်ချက်အမဲဆက်တွေကိုအရှင်းပြောက်စီမဲ့လှုပ်ဝက်ချက်ဖြစ်ဝကြတယ်မလားဝက်ချက်တွေကိုပြောက်ချင်စော်နဲ့ဝက်ချက်တွေကိုလက်တရမ်းပြီးတော့နှင်းမိတာသတိမထားမိတာကတော့ဝက်ချက်တွေကြောင့်အမဲဆက်တွေကပို့ပြီးတော့များလာတယ်ဆိုတာအဲ့ဒါကိုမစ်စင်တို့ main ကလေးတွေကတရားမှာ69ရာခိုင်နှုန်းလောက်ကတော့လုံးမိနေကြတာမစ်စင်အပါဝင်ပါဝက်ချက်တွေကိုလည်းပြောက်ချင်တယ်လည်းပြောရဒါပေမဲ့ဝက်ချက်တွေကိုလက်တရမ်းပြီးတော့နှင်းမိနေတော့ပဲလားနှင်းနေတယ်ဆိုရင်တော့လုံးဝကိုမှရှောင်သိတယ်နော်အဲ့တော့ဝက်ချက်တွေကြောင့်အမဲဆက်တွေမကြံဘူးဆိုရင်တော့ဝက်ချက်တွေကိုထပ်ပြီးတော့မထွက်အောင်ဂရုစိုက်ပေးဖို့တော့လိုအပ်တယ်ဝက်ချက်တွေထပ်မဖြစ်ဖို့ဆိုရင်တော့အမျက်နှာအသားရည်ရဲ့ချွေးပေါက်ထဲမှာရှိတဲ့အညစ်ကြေးတွေကြီးတွေကိုတန်းဆင်ပေးဖို့ဆိုရင်တော့မျက်နှာသေးစစ်ပြကောင်းကောင်းလေးတော့ရွေးပြီးတော့သုံးပေးသင့်တယ်အခုမစ်စင်သုံးနေတဲ့ဒီမီပန်းဒီဇယ်မျက်နှာသေးစစ်ပြဆိုရင်တော့တစ်နေ့ကိုအချိန်2မိနစ်ပဲပေးပြီးတော့သုံးပေးနေ့စဉ်ပုံမှန်လေးပေါင်းတင်ပြီးတော့သုံးပေးရုံနဲ့တင်ရှင်းနေတဲ့ဝက်ချက်တွေဆိုရင်နှစ်ပတ်လောက်ဆိုပြားချက်ပြီးတော့အဆန်လေးတွေကကျွေကြလာပြီးတော့ဝက်ချက်တွေကြောင်းကြံနေတဲ့အမဲဆက်တွေဆိုရင်မျက်နှာလေးတိတ်ပြီးတိုင်းမျက်နှာအသားရည်ဆိုရင်တစ်စစ်ကြည့်ပြီးတော့ဖြူလာတော့အမဲဆက်တွေဆိုတိတိတာကိုမှပါကြလာတယ်ကိုကရှင်းပြဖို့ဆိုရင်တော့နေ့ခင်ပိုင်းဆိုအပြင်သွားတိုင်းဒီကစားခွင်လေးပုံမှန်လေးလူပေးမယ်ဆိုရင်တော့ဝက်ချက်တွေအမဲဆက်တွေလက်တွေ့ကိုမှအရှင်းပြဖို့အမခံပါတယ်အခုဒီကိုစိုက်ဝေစားနေတယ်ဆိုရင်တော့ဒီမေပန်းဒီဇိုင်းမျက်နှာသေးစစ်ပြဆိုရင်သုံးဘူးတွေတော့ view တွေမှာအများကြီးမှာယူချင်တယ်ဆိုရင်တော့ချက်ပေါက်စီမှာအသေးစိတ်မေးမြန်းပြီးတော့လာရောက်မှယူလို့ရပါတယ်ရှင်